ော့တည့်ရဲကားဆိုတော့ ਨੇ စိတ်ဝင်စားရပေါ့နော်ဟောပြီးတော့ဒီကအကိုရီကလည်းဖိတ်လို့ပါဟာကြောက်စရာကောင်းမယ်လို့ထင်တယ်ဒါပေမဲ့ဟိုအရန်တော့ကြောက်တတ်တယ်ဒါပေမဲ့ဟိုဒီကဖိတ်တဲ့အခါကျတော့ဟိုမဖြစ်မနေလားအဲ့တော့အရင်ကြောက်တယ်ဒါပေမဲ့ဒီကောက်စိတ်ဝင်စားရင်စိတ်ဝင်စားကိုလည်းဟိုဒီဘယ်လိုပြောရမလဲအများကြီးလေးလာလို့ရတာပေါ့နော်ဟောအဲ့အတွက်ကြောင့်ဟိုကြောက်ကြောက်နေပဲလာကြည့်ရအောင်လိပ်ပြဆိုင်ရဟိုပေါ့နော်ညီမတို့တရေကြောက်တတ်တဲ့လူအောင်မလာကြည့်ပါဘာလို့လဲဆိုတော့စိတ်ဝင်စားဟိုကောင်းမဲ့ကားတကားလို့ညီမထင်တယ်ပေါ့နော်အဲ့အဲ့အတွက်ကြောင့်ညီမတရေကြောက်ပင်မဲ့လာကြည့်ပြတာပါဟုတ်ပြည့်တက်ကြီးကလည်းလာကြည့်ပေးပါလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အတွေ့အကြုံအဲ့လိုတော့မရှိဘူးလို့မြင်ဘူးတာဘာလို့တော့မရှိဘူးအဲ့ဒါမဲ့အခုမင်းမျိုးမကားရိုက်သွားတော့အဲ့လိုပေါ့အတန်ကြားရတယ်အခုမှစကြဘူးလားအဲ့လိုမျိုးတော့အတွေ့အကြုံရှိရဲ့အမှတော်တော်ကိုကလန့်သွားလန့်သွားချင်မှာအားအရာတခြားလူတွေကလည်းဟာမဟုတ်ဘူးရှောက်ပြောပါတော့ကိုကအရင်ကြောက်တော့ဟိုဘက်ကအယူမအော်ဒါတွေပါအဲ့လိုပြောဒါမဲ့ကိုကအဲ့တောင်တစ်ခါမှမကြားဘူးအဲ့လိုရုပ်ရှင်ကားရဲ့ဘက်မှာကြားဘူးတဲ့အတန်မျိုးဟာအဲ့လိုမျိုးကြားလိုက်တယ်တေးကကြည့်ပြီးလေဟိုတလားတော့မအိတ်တော့မအိတ်တော့အလိုကြောက်နေပြီဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ဟိုဘယ်လိုပြောရမလဲညနေပိုင်းတင်တော့မျက်စိမိတ်ပြောမသိရတော့မျက်စိဖွင့်ပြီးတော့အဲ့လိုကြီးတက်တာဟောအရင်ကြောက်တက်တာအိမ်မှာအဖေအစားတိလာဟိုတစ်ခါတလေမီးရရုတ်တရက်ပြတ်သွားဟာအဖေကခေါင်းမူးကြီးချုံပြီးအဲ့လိုကြီးအဖြူရောင်နဲ့လာရက်နေတာအဖေအေးရအဖေဟိုအစားလိုက်စားကိုရန်ကြောက်တက်တော့လေးဟာအခုတော့ grand operation နဲ့ဟိုသမုတ်တရနယ်ဆိုရရုပ်ရှင်ကရိုက်ကူးနေပါတယ်အကောင်လုံးတော့အရင်ပြောပြလို့မရဘူးပေါ့နော်ဟိုဒါမဲ့ဟိုခလေးတယောက်ရဲ့အမေပေါ့ဟုတ်ဟုတ်ဟိုဘယ်ကားပဲရဲ့တော့ညီမဘက်ကဟိုတောင်းဝင်ကြည့်အောင်လုပ်တယ်ဟိုကိုတက်နိုင်သလောက်ပေါ့နော်အာစူးစမ်းပြီးလုပ်တယ်ဟုတ်စီမရီပါတဲ့ခါမှလည်းစီမရီရတယ်တကယ်ပဲညီမတို့သင်ကြားပြတ်တာပြပါတယ်ဟုတ်